ဘာပြုကြဘူးအားလုံးကိုပန်ကြားလိုပါတယ်ဒီလိုကျေတယ်ဝဲဒီလိုအရှင်ပညာနန္ဒအရှင်သူမြတ်တရားဓမ္မဂရိကဆရာတော်ဘုရားကြွရောက်လို့လာပါပြီအားလုံးရှိခိုးပူဇော်ကာရဝပြု၍ဆရာတော်ဘုရားရဲ့သီလကုန်တမာတိကုန်ကိုအာယုံပြုပြီးတော့ဆရာတော်ဘုရားဟောကြားမဲ့တရားတော်ကိုအာရအဘဒိယနာကြပါစို့အားလုံးကိုတိုက်တွန်းရင်အလုံးအကသာဆုမင တရားစင်ရကိုပဲပြောင်း၍နိဗ္ဗာန်ချမ်းသာကိုဆောင်တတ်သောဘုရားဆန်းရှိသောယရဏမြတ်သုံးပါးတို့အာယုသည်မြတ်လို့လက်ဆုံးမို့၍ရှိခိုးပူဇော်ဘုမျိုးမန္တိယောကရောကြရာသောတက္ကိသကာရဝကမောဇရကုသကံစေရဏတို့ကြောင့်ဖြစ်လျက်ရဘဝကြီးငယ်သွေးသွေးတို့၌လူမင်းစည်းစိမ်နတ်မင်းစည်းစိမ်ပြမမင်းစည်းစိမ်တို့ကိုခြင်းပဲများစွာခန်းစားစံသာပြီးမှအဆုံးစသောဘဝနောင်ကာလ၌ဘုရားဆန်းရှိသောသူတော်ကောင်းတို့ကင်းအောင်မွေလျော်စံပြောဖြစ်သောနိဗ္ဗာန်ရွေပြည့်မြတ်သောဘဝဒုရုနှင့်ရလွယ်ရောက်လွယ်မြမောပြုလွယ်နိုင်ကြသည်ဖြစ်စေ ရှိပါသည်လက္ခဏာလည်းအမှန်တည်းစေyeah
Paramidavritha Namodatta Bhagavato Arahato Dhammadam Buddhatta Sami Damandra Nangi Sami Dangandra Nangi Sami Dudiyambi Bodandra Nangi Sami Dudiyambi Damandra Nangi Sami Dudiyambi Dangandra Nangi Sami Dadiyambi Bhudandra Nangi Sami, Dadiyambi Dhamandra Nangi Sami, Dadiyambi Dangandra Nangi Sami. Idrana Gamanam Baribhona Ganadivadasu Antavakaya Vaham Hodu Nibhanata Tisiyo Hodu Tidraninata Adhyanga Dhammanagadam Bodhara Dhilan Darugan Gadawa Dhamma Abhamati Na Dhammadita ตรึงจุลาภิอภิธรรมคารณีเนี่ยนิรุณิเมมาสกายวิวัฒนาเกรมีตันเวสณียะธรรมเบมันโนหิมาจิตสุรสัมมโกเนี่ยติรุเทศิญญีเยกูสา ตีรุกุภาเกณฑ์ยีกุซาพอจากวันยาได้ด้วยจ้ะอลนๆกุเซนวันเหมี่ยวจินุมิบาเลยอลนเมวันเหมี่ยวจินุมุเนตุอลนคันนาได้ตันวะสนียะธรรมเบิ่มมาเตียฮ้อรอ ลงเอตอ220จอกาตีรุเจรวนผิดซะเมตตาคารณีเยนิเกนธรรมเปลมาตีรุกุจองตีรุธรรมเปมันเยตีรุกุภาเกณฑ์ติ่นปี้เกเดตีรุธรรมเปมันโนกาเปลินฮ้องเลโกเซียนเปลี่ยนปี้รอตริยะเล
ဒီလိုကြရဝင်ဖြစ်စာပလင်ဟောင်းလေးမှာတရိယာတို့ပလင်ဟောင်းမတက်ခင်လေးပါဒီလိုတွေရှင်ပြီးတဲ့ဩဝါဒလေးကိုလည်းပြန်ပြီးတော့နှစ်20ကျော်ကမဟောင်းနိုင်တဲ့ဩဝါဒလေးကိုပြန်တရိယာပါတယ်အဲ့တော့အဲ့ဒီနေ့ကဝေါလာပြိမေတ္တာခါရုဏာမှာဒီလိုကြရ တပည့်မင်းကိုဒီကနေ့ဒီလိုဓမ္မပလဲမှာစပြီးတော့တင်ပြီ။ဒါမင်းဘေးကခြေပုတ်ကွာ။နောက်တော့ဘုဒ္ဓံနဲ့ဩဝါဒလေးတစ်ခု။လာမင်းဘေးကဒီလိုခြေတယ်မင်းဒီလိုတပည့်ဖြစ်ပြီဆိုပြီးရေသားကိုချောင်လိုက်ဖို့မင်းမစဉ်းစားနဲ့။ငါနီးစကန်းဆရာရေးတပည့်ပဲ။ဒါပေမဲ့နီးစကန်းစီကို နီးတွေစနစ်တွေယူတယ်အနည်းစကန်ဟောတဲ့တရားငါမဟုတ်ဘူးကွာအနည်းစကန်ပြောတဲ့စကားတွေငါမပြောဘူးအနည်းစကန်ဆိုတဲ့မေတ္တာပို့ငါမဆိုဘူးဆရာတော်ကာရတဘုတ်ဇလန်တဘုတ်ကိုဘယ်လိုထုတ်ပြီးတော့ဘယ်လိုတန်းစားစင်ဟောတယ်လို့အတူယူပြီးတော့မှနေစနစ်ကိုတူယူပြီးတော့နီးသစ်တွေငါကိုယ်တိုင်ထွင်တဲ့အတွက်ကြောင့်တေတကူကဘာကျော်တာကွာ အဲ့ဒါဒီတူယူပြီးတော့ငါတို့လေဒီလိုတွေပဲဖြစ်ပြီဆိုပြီးတော့ကိုယ်စိတ်နှစ်ပြန်ဘေးရန်ကွာဆိုလိုက်မယ်မေတ္တာနိသာကရောလောကီကြီးပြောလိုက်မယ်နောက်ကအဲ့ဒီလိုအသက်သက်သာသာလိုက်ရင်ဘဝမှာသက်သက်သာသာဘဝလေးပဲဖြစ်မယ်တော့တော့ပြောင်ပြောင်ဘဝလေးမင်းဖြစ်နိုင်ဘူးတဲ့အဲ့ဒါမင်းသတိထားတယ်နောက်တော့အဲ့ဒီဝေါမလာပြင်းနေရဲ့မေတ္တာခါတော်နေမှာဆေရောတပည့်ပေါ်မှာဘယ်လောက် ठी မေတ္တာရှိတော်မူတော့လို့ဆိုဘုမာတွေ့လာဒီလူတွေမှဘိမှန်ပြီဒီလူတရားတွေမနာရတာကြာလို့ကိုအားခဲပြီးတော့လာတဲ့ဆရာကြီးဆရာလေးငါနောက်ကနေပြီးတော့15မိနစ်လောက်လေးပြောမယ်မင်းရှိရနေအားပါတရတနာရီခွဲလောက်သာဟောလိုက်တယ်ဓမ္မမင်းကြော်မှာကွာကြိုးစားဟောလို့ ဒီနေ့ဆရာတော်မှတ်ပြီးလာကြတဲ့ဆရာကြီးဆရာလေးတွေကိုဦးဇင်းကရှေ့ရနေပြီးတော့တနာကြီးခွဲလောက်ကြိုးစားဟောတာတောင်းယူမှတည်သူကျေတော်ဝင်လို့အဲ့ဒီအစဖြစ်တာဘယ်သူကျေးဇူးလည်းမေးရင်တည်သူဖခင်ရဲ့ကျေးဇူးပါဘူးဒီတော့နောက်တော့ကပြင်မတက်ခင်လေးမှာဆရာတော်ဘာပြောလို့ဆိုတော့ကြယ်ဖြစ်ပြီဆိုတော့အဲ့ဒီကြယ်ဝေနေဖို့မကြွေဖို့ဝေတဲ့ကြယ်ဖြစ်ရမယ်ကြွေတဲ့ကြယ်မဖြစ်ရဘူ
ငါရဲ့ကျေဖြစ်ရမယ်မြရဲ့ကျေဖြစ်ရမယ်ပြီးရဲ့ကျေဖြစ်ရမယ်ရသမြဓမ္မပုဇာတွေအများအတွက်ငါနေအဲ့ဒီကျေဘယ်တော့မှမကျေဘူးအများအတွက်မြနေဘယ်တော့မှမကျေဘူးတေရကူမြလာတာနေ့တည်းအများကြီးရှိပြီကွာဒါကြောင့်ကိုယ်ဆရာကိုတို့ယူပြီးတော့ဒီကနေ့ဓမ္မပလင်ရစတယ်ရသမြတွေငါပါဝေပါပြီးပါအဲ့ဒီပြီးတဲ့ကျေဝေတဲ့ကျေငါရဲ့ကျေ မြရဲ့ကျေဖြစ်ရင်အဲ့ကျေမကျွေးဘူးတောက်ပြောင်းတဲ့ကျေဖြစ်လိမ့်မယ်လို့ဆရာအဲ့လိုလေးဆုံးမပြီးတော့ဥစဉ်ကိုပြင်တင်ပေးလိုက်တာလွန်ခဲ့တဲ့နှစ်20ကျော်ကတရမသီလူကြောင့်ရဲ့ဓမ္မပလင်ပါပဲအဲ့ဒီပလင်ဟောင်းလေးကိုဥစဉ်သတိရတယ်သီလူထေရှင်ရဲ့အဲ့ကျေတော့နိုင်ငံကျော်ဓမ္မကရိယာတပောင်းပဲအခုတော့လည်းပဲသံဝစီရဲ့ဓမ္မပင်ဝဝင်ထိန်ထိန်နဲ့ကဘာကျော်တဲ့ တမိုးအောင်တပါးဆိုတဲ့တီတကူဖြစ်တာအဲ့ဒါလေမြလာခဲ့လို့ဝေလာခဲ့လို့ဘေးသာရေဖို့တာအော်တာလေးနဲ့ဥစဉ်ကိုဆုံးမပြီးတော့ပြလင်ပေါ်စပြီးလွန်ခဲ့တဲ့20ကျော်ကမေတ္တာခါတော်နေ့မှာတင်ပေးခဲ့တဲ့တီတူကျဲတော်ဝင်ဒီကနေ့ပြီးတော့မှခါတော်နေ့မှာခန္ဓာဆန်းပြားတဲ့ဗိမာန်ကြီးတွေမှာဟောကြားရတဲ့အတွက်ကြောင့်ငယ်ဘဝကိုယ်တည်းသတိရတယ်ငယ်ငယ်ကအပေါင်းသင်တွေကိုယ်တည်းသတိရတယ်လို
Nana Jesus, Pam, Yidimishi, Dilu Jedwen, Nana Jesus, Pagan, Dilu Jong, Dilu, Nenge, Mia, Barida, Lona, Nenge, Mia, Li, Hona, Biona, and Awe, Jesus, Samago, the Dilu Tishin, you, Mira, Sierra, Dedo, Yajo, Shivazi, Mira, Pian, Shikurai, who then suit down Lee, Shivari, Tajang.
Lungare nirisya ga diru dhamma balimau khaumbo ga diru jerwen ku taupyao ne ta wazaniya dhamma balimau ye dhamma balimau Tibreta jiu hoja guen yare dwe chao long long wamiyao paare Piro alome diru jerwen chongu alom dita bijari chao ga letaare chao ga letaare nase nala ne tika ni kone yabjire ne baare Tayam di da jero guza hoja yare di dama belema. Hona jinyu jabu lu subiro. Tia debu yu to bare. Alo majea au. Taung kebe yanga tia dan tia lu maya au. Taung kebe yanga badia baro. Tia dan. Pide dia nameli barero. Taung kebe yanga tia dan. Tudiyan dhida nama ho gima na jadhi gima mithi mambirai di nando nanda ngā ingo Vasi nubya bhiro shikho bhuza gara jaya aam Sulai bhura bhaya Kungu bha Nyodvain shikho bha ibhaya Sulai dunga Buddha Gungdo Mengamyo Buzhavan I Ashimbeya Chaupa Nyodvan Shikupa Ibeyam Gundo Mengamyo Puzovan I Ashimbeya Nyodvan Shikupa Ibeya Shikupa Ibeya Nyodvan
Mivagundo Mengamyo Puzovai Shimbeya Dhamma Jizumya Nyodan Shikuba Ibeya Shimbayam Shikuban Ibeyam Shimbayam ဒါလေးအေရိယံဘုရားကောင်းစွာထားလို့ဒိဋ္ဌိညင်သက်စွာဖြင့်တရားဓမ္မနာကြားလို့ဘာဝနာမေယကုသိုလ်တူများကိုရယူပူဇော်နိုင်ကြပါပြီ။တောင်းကပိယံကတရားတန်ပြန်ပြောပါ။တရားတန်ဆိုတဲ့ဒီတန်လေးဒီစကားလေးဖြစ်လာတာ လွန်ခဲ့တဲ့လေးလကတိရိုကျရဝင်းကိုတိရိုဆရာကြီးဆိုဆုံးမခဲ့တဲ့ဩဝါဒစကားလေးပါပဲ။ဇင်ကြောက်ကလေးတာ17လပြည့်အဲဒီအင်းရဇောင်းကြီးကသူလဲပေးခဲ့တယ်။မြန်မာပြည်ကလူနာတွေကိုသူမြန်မာပြည်ပြန်ပြီးတော့လာကြည့်တော့ရန်ကုန်မှာတည့်ရမန္တလေးတည့်ရထိုင်တော့ ဇေမန်လေးမှာပြတော့ဆောင်ရည်ဦးစင်းကိုဂုံစမ်းသက်ပြီးတော့လက်မလေးထောင်ပြီးတော့ဘာပြောတော့ဆိုတော့โอเคတဲ့အဲ့တော့ဘေးရဇဂဗျာန်နေပြီးတော့ဘုံဘုံနဲ့ဇေဝန်စမ်းသက်တာဘုံအလုံးကောင်းလဲကြောက်ကလဲကောင်းတယ်အရှင်ပြေတဲ့โอเคတဲ့ပြီးတော့ဇေဝန်ကြီးကပြောတယ်လူနာဘာမေးမလဲသူ့ကိုဘာမေးမလဲလို့ပြောခိုင်းတယ်ဘုံဘာမေးစရာရှိတော့ဆိုတော့ ဆောင်ကဥကေဆိုတော့ဥစဉ်ရလေဆိုပြီးမှတ်ပြီးတော့မေးတယ်ဝတ်သားစားလို့ရလားအကြာကြီးနေမှာဆရာကလက်လေးချောင်းချောင်းထောင်းပြတယ်ဒီနေ့ကို6ခါစားဘုန်းကြီးတဲ့ဆောင်က
ဘုံတနေ့မှာအဲ့ဒီဝါသာကိုချောက်ခါပဲစားမယ်ကျင့်တဲ့လားဆိုတော့ကျင့်တဲ့ပါလေလို့တခါစားတပိဒါစားမလို့တော့နော်ဒါပေမဲ့ဆရာတော်ကလက်မလေးထောင်ပြီးတော့ဥကီလို့ပြောတာဆရာတော်ဝန်သာအောင်ဆိုပြီးတော့ဒါအစည်းအကမ်းကပဲဆရာခုဝိပဿနာကယ်တမီကိုကတန်းမောင်းလာပြီးတော့ဆရာတော်ရဲ့အဆောင်ပါဝိညာဉ်တော်မှာကလေးတိုင်းမောင်းထိုင်ပြီးတော့ ဒီလိုလေးကံပြီးတော့တရေနာထောင်နေတဲ့ဆရာတော်ကိုဥစဉ်ကတော့လာကွာတဲ့မင်းကလွယ်တဲ့နေ့ရောက်ကတရိယာနေတယ်ဘယ်ရောက်လို့ပဲပေါက်ပါလိမ့်လို့နေတယ်တွေးနေတယ်ဘယ်နဲ့တော့နဲ့ကြောက်ကလေးထားတာအစဉ်ပြေလားဆိုတော့ဆရာတော်တပည့်တော်အတန်မာကြီးတော်မဟုတ်တောင်းဝေးကံပြီးတော့တရားတော်ဟောနိုင်သေးတယ်ဘယ်လောက်ခေါ်လဲလို့မေးတော့တပည့်တော်တဏှာကြီးခွဲခေါ်နိုင်တယ်ဘုရားဆိုတော့ သူများကြောက်ကဗိုက်ထဲထည့်ပြီးတော့လှုပ်လို့နေတာအသက်ညံဆောင်ရတယ်ကွာနိုင်ဝဲငါလှူပွားတယ်မင်းတနာကြီးပဲဟောတယ်တို့တွေကတက်ကလေးတရက်သက်ရှင်အများကျွတ်တွေတရက်ကလေးလိုရတာမို့တန်ဖို့ရှိတယ်ကွာဒါကြောင့်အသက်ညံဆောင်တနာကြီးပဲဟောလို့ဆုံးပါတယ်နားသလားဆိုတော့ ဒီရောအိန္ဒိယမှာနှစ်လနားတယ်ဆံဝန်ကြီးကတနေ့ခွဲနားခိုင်းတာဒါပေမဲ့အိန္ဒိယမှာနှစ်လပဲနားပြီပြန်လာကလေးကနိုင်ဝဲကစပြီးတော့ပါဇက်ပိတ်နဲ့တရားဟောတာတပည့်တော်ခုချိန်ထိပဲဖြားအေးအဲ့ဒါကောင်းတယ်လောကမှာသီချင်းတရားဆိုတာနားတဲ့ပုဂ္ဂိုလ်လဲသေးတာပဲသွားနေတဲ့ပုဂ္ဂိုလ်လဲသေးတာပဲအလုံးလုံးတဲ့ပုဂ္ဂိုလ်လဲသေးတာပဲအလုံးမလို့ပဲနေတဲ့ပုဂ္ဂိုလ်လဲသေးတာ ဒီတော့ဒီမှာပဲအလုံးလုံးနဲ့တည်ရတာကပူပြီးတော့မုံမြတ်တယ်ကွာအဲ့ဒီအလုတ်ကမှကိုနောက်ပါမဲ့အလုတ်ပါလို့တော့ဒီသေးကိုနောက်ပါမဲ့ပါလေတော့အလုတ်ပြီးတော့ဆရာတော်ဦးဇင်းကိုဗာပြောတော့ဆိုလူတွေတဏ္ဍာမြရှိတဲ့ခန္ဓာနဲ့ပြန်ခတ်အောင်ရှာကြနေထွက်ကနေဝင်မဟုတ်ချုပ်တိုင်းအောင်ပြန်ခတ်အောင်ရှာ ပြန်ခောင်းရှာတဲ့ခန္ဓာမှန်သမျှတနည်းကြအကုန်ပြဖြစ်တာပြန်ဖြစ်မဲ့တနည်းမှာငါဥစ္စာလို့ယူထားသမျှတွေကအကုန်ပြီးပြီးတော့ပြီးခဲ့သမျှခြံခဲ့သမျှတွေကအကုန်လုံးကိုနောက်ပါသွားမှာကိုနောက်ပါမင်းကျူးစားကွာမနာနေတယ်ဒါပေမဲ့တကလေးတော့ညံဆောင်တော့လို့ဆရာတော်ဦးဇင်းကပါပြီးတော့မှအဲ့ဒီဝိညာဉ်တာကနေပြီးတော့ဝိပဿနာကယ်ရမီမှာမွေးနေ့နီးလို့လုံအပ်ပြီးနေကြတယ်အလုံးလုံးနေကြတယ်ဘုရားနေလက
ပယံမာရီကိုပယံဒီတွေကိုလက်သမားတွေကိုအကုန်လုံးပြခတ်အောင်ရှာနေကြတယ်။ဒါပေမဲ့တို့တပည့်တွေကဒီလူလောက်သားပိသားတယ်နော်။သူတို့ဆရာအောင်ဆန်းတို့လုံးမောင်းတို့ကငွေရှင်းပြီးပြီဆိုရင်တချို့များကငါးစီအပြေးရောက်လာပြီဆရာတော်ဒါတပည့်တို့အတွက်ပါဗျာ။အင်ယူသွားမယ်ဗျာ။ဒါကတန်ခိုးစင်းကြီးကဓမ္မဗိမ္မာန်တော်အတွက်ဆရာတော်တန်တပည့်တို့လူသွားဗျာစီဆိုပြီးတော့ချွေးနေစားဒီချွေးနေစားလေးတွေကိုလူးလူသွားကြတယ
ပြန်ဖြစ်မဲ့တနေ့မှာကုန်ပြီးထားခဲ့ပြီးတော့လူသွားတာတွေကပြန်ဖြစ်မဲ့တနေ့မှာကိုနောက်ပါသွားမှာကွာအဲ့ဒါကိုအများရန်သတိထားတယ်။ဒါကြောင့်နားတော်မနာနဲ့တပည့်ကြီးကျူးစမ်းပြီးတော့ကိုမျိုးသားကိုမျိုးသမီးတွေအတွက်ဒုဘောအောင်ကျူးစမ်းပြီးတော့မင်းတရားတန်လေးပေးတယ်မင်းတန်လေးကကောင်းတယ်မနာနဲ့လူရင်ပေမဲ့မင်းအတမ်းမရင်သေးဘူး တရားတန်လေးပြီးရသမျှလေးတွေကိုကိုနောက်ပါမဲ့ပရိဒါတွေကိုကြိုးစားလို့ဆိုတော့ဦးဇင်းကိုမှားတာဘာတန်ပြီးရမှာလဲတော့တရားတန်ပြောပါတန်နဲ့တရားတန်လူသားရိုင်နာမင်းအတမ်းမရိုင်သေးဘူးလေဒါကြောင့်အတမ်းမရိုင်သေးသေးရဲ့အဲ့ဒီတရားတန်လေးပြီးပြီးတော့အမျိုးသားတွေတူပါကြိုးစားဖို့အတွက်ကြိုးစားပြီးတော့အမျိုးသားတွေတူပါဖို့အတွက် ကျူးစမ်းပြီးတော့ပရိဒါတွေလို့အဲ့ဒါပြန်ဖြစ်မဲ့တနေ့မှာမင်းကိုနောက်ပါမဲ့လုပ်ပဲလို့ဆရာတော်ကဆုံးမတယ်။ဒါကြောင့်ဒေသတရားသံပါတန်တို့ပြန်ရတရားသံတို့တောင်ကပြံကတရားသံပြန်ပြောပါဦး။အခုပြောမဲ့အဲ့ဒီတရားသံကတောင်ကပြံကတောင်ကပြံကတရားသံဒီခုလိုကဘာကျော်တည်သူဆရာတော်ကြီးလို့ဆရာတော်ကြီးဟောတဲ့တရားသံလား
Tomo cha cha yan yan liye diyata. Pelu diyata miule ngeywe ren subiro timadine ngeywe di liya. Yin shi duriye diyata nga. Sinye doga di yalu bejame poku gu. Swen timbire diyata liye jangu bridaye yobya no. Padayi zodi dhamma bhagani idhi nandazan duvandhi dadazan idhayo dhammo hi idhi nandazan. Bhikkhuvini vanula jarem yugandham yondamiru dhamma dhamma gu padayi hoyame. Zodi dhunda onlebe sangye yame duvandhi dadazan idhayo dhamma onlan lwintu yame. Pa on la, dhamma on. Jem bhyo wa? Tadana ro ma lo lo de bhogo miya gu. Dita yi dikani uzinu iya di dan lupo ni jade. Dikarama bantro gong ni enda puha jwe chima cha on sha lu ya de chwe ne za gu. Tadana ma ma lu la. Aku dita yi bhyam ya zwa ka padu lu kai no si. Dhamma on la, lu ene bhogo. Yo. Paola. He they doesn't dia ho nida baola lwen. Dia na nidu ago baola lwen. Piro bri they dia ho du dia na du dama aola lwen. Ye da ga dia pia nide kamatana ziago baola. Dia tiny a yogi ago. Be they sadin taika. Kuen liri bhita sacha nire sacha siya sacha nira bharo dhamma ao. Eri sathen daika kulo gvajyo dhirgu siyaro ilu shippotre sacha nire kuen liga go bhao lan shuen. Bhita bhyaga dhamma ao lango pari yati rukho. Yo. Tase nabuha jwe chima jang shalu yare dhana osa go bhyaga. Eri dhamma aonlan pariyati gu shuin tu nire tanga gu shuure. Duziya niya dvibi no? Tase mridai dhamma aonlan pariyati sajan saddeni gu mridai dhamma kri gari dhyana turi kamarana sriya yogiri gu lu suro padu yenzong lu mle sura senza. Ho siya domyu bola. Dhamma kri gari kamarana sriya ye biro sajan siya. Eri siya domyo ye, dve domyo le pola, tamagriga ye, dhyana prita ye. Yedare dhyatayane re yogi ye, biro prita ye, sadhin taika, kavajyo pshippu sinza chuzani re, kuyin liri ye. Panamyo, prita ye dve domyo, siya domyo. Thase ayi siya domyo ma, padu yenzon lumle jila, tamagriga. Diru jarwendo diyakoro, nyasen nyasen dhamma bilingani dhamma bhuza me yaula. Pritai dhingani vimako on amai bho nyilu jamma pshete. Tanaba bole dhamma kritika. Tase era liu lewe dhamma kritika ule maluwa dhene kana dhava one dhase dhudiya siyaka. Kamathan piyare kamathana sriya. Eri kamadana sriya ka lewe yogi riya bhita idru kamadhan siya ko luja chuija zaro lalava ma bohula. Tazu kamadana sriya ko le maluba dhine om. Piro bhita yi sadhin daika sajya siya. Tamagriya diyankoro tamabuzari luja lalavari bhita yi luja. Kamadana sriya diyampiyaro lewe luja danya. Sādhen dhaika siyāga vritai kuenliri sācāra. Eri kuenliri ka dhru sācā siyāgu. Tengāli dhazo nāng lūnāyla. Tāsvim vritai siyārema siyāzonga sācā siyā. Tāsvim vritai siyāgu duyembadu lūmle sācā siyāgu lūvāma. Pyopā lūmle. Sienno dhikane vritai miyāse jāru dhīrūkva bhoda dhaktūru sācā siyāri mishīvula. Oh, siya domyurega, sajya siya go, lūre.
Biroma berita ilah lah, bori kematangan siaga itu bilu le. Biroma nasonga demak tika itu lu le. Biro dewe dom ilusia dewe dom yure ma demak tika ye dewe ilusure. Hari lu berita dia nani le berita tika gol. Berita sanzia bibi zon zon siula. Tazu dia gua ma mabi macui le yadi le, no? Yeda ka kematan yogi dia le, ian ni dua biro, dia dia antai nazar, tu le sanzi ari, mabi zomula, izo, tazu indrugu mabi macui di ni. Saden naya saja siaye dewe saden da, duro, kuyen uzin liri po. Ay kuyen uzin liri, jero dia dia sanzi ya miadala, syare, ala. Tazu dia dia siya domiurega. Saja siya lubiye, berita dewe domiurega, lusiya yui cero, saden dah gu yuiya, pa yui, pa bjelo, sinye lo, pa bjelo, berita jamu jo, mana unserobiya I di tahun nomure, tahun teman imbiga, karena unjau tak ma, asyensa naga biwan tazure, jamu jo I sirece noga, siaroga. Dipeni madri pisa liri laikata. Hidai gana yon suin alon dire, jindi la miere, ni chayin kaunne, sambi brita yi juzare. Dilo no? Dilo ho sikan se jetama, sero adhika, sikan shivoga, patthama so bito, dilo tata. Sadapoga, yin nasunga brita yi, lautar no? Era itu wini lisan orang mula siaroga. Jangan jebeh di lebe beja masuk wini cupoi. Jangan lari ramah di lebe nasib fenasi wini lain nama. Agu dosa di biru. Berapa cumi yang subiru? Tiga biza saliri tipe ni mal like kat. Kalau ira orang suruh ngaji sihir, tradisian sihir, piyata sihir, main trita. Kalau ira. Enam hari itu yang liri, alilu, siaro iya sahih dari betah ragu, adi yau lari, tu jambi ma adi yau lari, doa yang liru bawa. Hari ini dua barang so doa adi yau lari, doa punya biar dale, karena yang pula minggu kebaca, siaro ramshi pu, tadanaga angkure, kuyin luli shipu, kuyin bu mabshi sini, kuyin luli shipu. Saja saja joji pshipu, temakri kan joji pshipu, yuajenne minggu ngakana ada. Ibu awal ni, si ganggu le lainna sada awal cuza, dohne dua minggu yuah biama lama. Hari mana dua la, dohne dua minggu yang hari cing dohne minggu ya. Dohne cinglu piala yang lewe, ni balu masa ngau boleh ma, awal ma tak ku makan na yang biama la di ni, ma bi piala. Beda ini besiaru, ngesia, yo besiaru. Beda ini buah bawang lise, daun buah yaro mure. Segain dua orang yang untuk pesiade, sih biza dah, lengara biwon dah, dibirika di lah. Tiru jenuhnya muiasa di bina liga seni ya. Eh sih biza dah, ye siade kenga, uzinu ngerunga, nerema demakriga jo, uzinu kurang aja gaya siapa. Dia sih bisa dagu di dua orang yang buru. Sehingga awam piamala awam sari juzah awam subiru. Seroh iya jai biru tuat. Jampan tuat jai. Tapi masih biasa biru jai. Azra di bisa dina yuwo tuat sebiar gua geliri, tuve geliri kongnong tuat kuete te biru. Tenia mas seroh potal. Hei bisa dat bisa dina boom. Ngami tuat dongsam biasi liri. Peni alimah thare, doa yusro, tuah food haro, sih biza dah, siarumia, siaro siamia ubsia sura. Dalam mana memia kaulah subiro, siamia ubsure, sih biza dah, lemongkan biro, cingdone, jaya. Biro mang abah udah siamia subiro, heh, biam lekwa ngah food hara, ngah tu jaya cingdu siakai na, ngah si na biro biam la, sari juza, siakai na kuat. Aku rendah sih, aku fokus dah, aku di dah, aku syarjul dah. Aku jangan pembiro tu, sih nama elu ya. Tu orang seorang isi ado, me
ตอนนี้ด้วยเปลี่ยนมาละเนี่ยพี่เราตัวงาสันนับยาเลยชาวเนี่ยปีมาดูจวนเปลี่ยนละไอ้เราตัวอะไรแต่ว่าเสียเลี้ยงอะไรบีวันตาดีปีนี้บีเด็กเวกูงาก็ไอ้ลูกศิษย์น่ะสมมาเลยด้วยจังตัวที่บีกันพิจารณาคู่วันตาดีกว่าเลยได้เงี้ยเสียก็สมมาเนาะ เออเราเรียกคุณเลยเงี้ยเสียงก็สมมาเลยมันต้องเนี่ยเป็นเพียงมันนั่นเนี่ยเปลี่ยนอะไรเนี่ยเปลี่ยนอะไรเนี่ยเปลี่ยนเลยมาดูอันไหนมาจูซ่าสุดอ่ะไอ้กุญลีก็จูซ่าเลยพี่ไม่รู้นาก็ทำอยู่มันเนี่ยดูมองเขาดูสัญญาณได้ยังสมัยจีเด็กขนาดเลยเบบี้เนี่ยงานบีอาเด็กขนาดเลยเบบี้เนี่ยชิ้นจีบีเลยสิ่งนี้โอ้งานดีเรื่องผมไม่ยังเนาะดูข่าวเว้ยมาสานในรูปยังเลยอยู่อ่ะพวกนี้จริงตรงเนี่ยสโลเอ็มเชื่อบ้าง แต่เราเสียนี่มาเสียเราว่าสายบีทเวรีเนี่ยปีดูรีดรีบีดูงานเลยเวดีเสียเราอีกูสายบีทรีบีออกมาตุ้มยารีเอเดจินตัวเมย์บุษยเดมาสายบีดูมูมลิงกินเสียเราอีสาเอากันนี่ตัวเล็กเล็กบีดูกัดเสียเราอีสาตัวลีดังกัดเสียเราเป็นลูดีบีดันเงี้ยชีเร่ตรีสันชีเร่ยีดันชีเร่เมย์ดรีตาคุณเลี้ยสักกัดตัว เงี้ยบีชีเดเปียบีชีเดชีนชีเดเมียนเมียนบีเดมันเนี่ยมูลินอ่ะเจ้าบีเจ้ามาโนซึ่งเราเยี่ยดองวิลีกันเจ้าเนี่ยเล็บปัดจีโร่ไอ้กุยลีเอซ่าจีตัวบีโอเคพี่รู้มาซาลีพิชกุลส่วนยังกุยนี่ตัวบีโอเคโน่ที่เมื่อกว่าเบกุยยังไม่ได้งาโก้ที่เบิดตัวเลยงาโร่มาด้านไหนมุกว่า ถ้าเรื่องดีสั่งลีมีลูรีดนาอ่อนลูรีสูงน้องเดนี่อ่ะไม่รู้ตัวกันชีเลยเบิดได้ถ้าเส้นตาดนารอมาคุยลีรีบาดจังทบบันเต้เลยบาดจังเบิดได้ลูดินเลยสุดาดีบีละนั่นก็เบิดได้ทุ่ดเด็บชินเนาะที่นี่เบิดได้คุยลีรีเปียวอ่อนตาดนามาเบิดได้สูยุดวาระมุยจับบุเบิดได้ เราส่งช่วยมวยบ้ามวยจับบุตรที่ลูลาดิเจ้าหนูไปกู้มาตัวบีรถยาโก้ตั้งอาทองตัวเนี่ยทองอาเราชีเดชักวันจังได้เจ้ากูตั้งอาลีอาไปจังหวัดเลยเดี๋ยวเจ้าหนูไปเอากูเนาะลูบัวยาโก้ทีเราเดี๋ยวมาคุยเสียรอยเจ้าหนูได้ตั้งอาเราชีเดชักวันจังได้เจ้ากูตั้งอาลีอาบ้านตรงเสียไปชีเดชแต่ยามเดี๋ยวสุรุรากาตาดนาอันเนตัว ที่กุยนี่เป็นลูกพี่ของมวยมันเลยที่ก้าเช็กก์เรื่อยๆฟงนี่โปลาราท่าอีเลเวตตอนนั้นพี่สิจิเมมอลาที่นี่มีอาเซจามากุยนี่กูพงกันกุยมาพี่กูโลกันเนี่ยเสด็จเพี้ยตายได้จังเลยเว้ยเรื่อยๆมีอาเซจากูปัตมะจิโอคูบาราชิตัวนี้แต่จังเรื่อยๆไอ้ลูกสาวเดินได้ดีกูตอนนั้นมาจักกันทาร์ พี่รอบดีได้นรกกุญีกุญีเปล่าตัวละดีมีว่าสาดินได้มากุญีเปล่าตัวเลยโตมากงเจมส์ชิดมีอยู่แล้วกุญีชิดีแล้วลูกที่ละเพื่อนยามาเวคุยแต่พูดไม่สบายดอกเป็นมันนี่เจ้าหนี้สาวหนี้ดอกอะไรมาดีได้เจ้าหนี้กันมีอะไรเพื่อนต่างกันมีอะไรจริงนะพูดนี้ว่าคุยเรื่องเจ้าหน้าก็ไม่ใช่ กูรู้ว่าไอ้เจ้าพ่อเนี่ยเล่นเปลี่ยวเลยพ่อเนี่ยคุยเลยก้าวได้ดีตัวละอีถ้าสุดเลยเมนเนจเจ้ามาลีนี่จะบอกว่าเปลี่ยวเลยเรื่อยๆถ้าดนารอมากุยนี่เปลี่ยวกูไปกงเจนี่เปลี่ยวกูถ้าสุดเนี่ยชนะจีเลยโตมาบ่าวลูกกุยไม่ใช่ละทุกสิ่งเรื่อยๆถ้าเดินยองมาเสียเสียมาลีอ่ะเปลี่ยดีไม่ให้ป่ะมาบ่าวละที่รู้เจอเรื่องลีแทนที่ถ้าเดินยองมาเจ๊กเต็นนี่รู้บุฟงี้เจ้ามาเปลี่ยนอะไรอุ้งกูตั้งเฟคให้บีรู้
သေးတဲ့သင်ငန်းဝင်းနဲ့မို့ကိုမဆုံးမခြင်းကိုသူ့ဆရာသေးတဲ့ဆုံးမခိုင်းမရဘူးလားအေးဒီကနေ့ခေကြတော့ကိုရင်နေနဲ့သင်ငန်းဝင်းနဲ့သူတို့ဆန်ဆောင်ကြီးအကြောင်းတက်မခံတော့ဒါပေမဲ့အဲ့ဒီဆရာသမားကြီးကဆွမ်းခံမဲ့ကိုရင်သာစာသင်ကျောင်းအကြောင်းတက်မခံတာအမေသူတို့ပဲကြတိတယ်လာကလေးတဝက်မှသက်သာသက်သာဆိုညနေပဲချက်စားတယ်မနေ့ကျကျောင်းအဟင်းပေါင်းနဲ့သွားငကြီးကြကြအဲ့လိုဆရာသမားကြီးကဒီလိုလေးတဲ့သာသနာတော်မှာအဲ့ဒီဆင်ဆမားကြီးရဲ့ကြောင်းတက်မခံတာလည်းပဲကိုယ်နေပြောက်သွားခြင်းအကြောင်းရင်းတစ်ခုပဲနောက်တော့ကပြည်သက်ဒီကနေ့အာယုန်ကြီးများလာတဲ့ခေတ်ကြီးမှာ
เรื่อยๆอุจจินุทาธนามาสันโชจาราริยะดีทานเนี่ยอายุมะลาราริไปได้ธรรมะริอภิโยสุมะตัตตาริวะสันสินมุริคิสันนาราริเลยมาป่าวล่ะป่าได้ไปได้นรกอุจจินเปียวมั้ยอุจจินุตีเกเรซ้อมไปนะว่ายังวันนี้เตียฮ้อพี่แล้วเปลี่ยนน่ะเลียนบ่มาวีระตุเนี่ยตุ้ยนะเนาะอีสกามะเปียวอะจาพี่เดอดุทันพี่สกาเปียวมั้ยสรอีงาจောက်แต่เนี่ยไงเนี่ยล้วยจันนาเปียวโล ดูรูทายเนาะอุเซียนดีเปียตัวอดวินอ่ะဒီဘက်ကတယုံမသားမီးရဲ့သမီးရဲ့ဒီပြပြရဲ့အမေရဲ့အတွင်းကဒီဝိရတ်သူကလည်ဂျေတွင်းကိုလုံးတော့ကြီးကိုသူကတယုံမလှမ်းကြည့်ကြော်ပြီးတော့ကြည့်ပြီးဒီတိုင်းမနေဘူးပြောသေးတာနော်နော်ကြီးတဲ့အဲရကွာအေးတဲ့ခေါင်းအုပ်ထားတာဟိုတယုံမသွေးသားကောင်းတာထမိန်မပါဘူးသူပြောတော့ကိုယ်လည်းကြည့်မိတာဘောင်းမီတို့လေးနဲ့ပေါင်တလုံးတလုံးနဲ့တာမဟုတ် တကယ်လို့ဒီသေးဘုန်းကြီးနှစ်ပါးကဲ့ရဲ့ကိုပေါင်လေးကိုတပက်ကလေးနဲ့အုပ်ထားတော့မကောင်းဘူးလားဘုရားဒါအဲ့ဒါလေသာသနာမှာနေကြတဲ့တန်ခါတဲ့ဒါအောင်နေများလာတဲ့ခေလူတွေအမျိုးသမီးတွေအနေထိုင်မတက်တာပဲပါတယ်ဟုတ်လားနောက်တစ်ခုဒီသေးကြီးအထူးသဖြင့်ဘုန်းကြီးပေါ်လာတဲ့ခေကြီးစရာတွေပေါ်လာတဲ့ခေမှာအထူးသဖြင့်တော့ဘုန်းကြီးတွေကိုယ်နေဦးစင်းနေနာမှာပလီပလာတီတီတာတာစကားတွေမပြောမိဘူးဘော
เดี๋ยวเบียนเราเส้นยันต์ก็ตาพงเสร็จพงยี่ตาจ้องละเอ็มละกว่าเลยจ้องยอดพงกระดิ่งเบี้ยเอ็มเลยสังเกตุเอาสูบีรถเว็บเชียร์เนี่ยกระดิ่งเบี้ยมาตัวเอ็ดเนี่ยเส้นนั้นยูจะรับพงละก่อนเลยไล่ตีเรียบร้อยไปปุ่นโนมาสูบพงกันมีรถจักรกำมือชงเบียดเขาจะมีเบี้ยเมียเนี่ยตะกังสูบตัวเนี่ยกูเนี่ยเรียนสูบเรียบร้อยสังกำมือชงเนี่ยเทียบยอดละกูน่าเจ้าเนี่ยปุ๊ดดูปุ๊ดดูปุ๊ดดูเนี่ยยอดละ ที่เราไปดูว่าเบลล่าเราเอาไม่ได้ดูก็มาเลเซียล่ะหัวหลังคอเรกูกูก็มาดูดีกูว่าไอ้อะไรทูมีเดียบิวสุบิวเอ้ยนี่มาเลเซียกูลาเราพุ่งไปไกลนะตรงนี้ดองบุกเข้ามาพุ่งมาไกลมือเลยเราดีละดีบูเลยชิดตัวมีอะไรกูว่าช็อกเลยมันไม่จุยละกูว่างูดำบาร์เราไอ้กองเลียมยี่จามจ้าเราไม่ดีนี่มาเลียพุ่งไปไหนกูว่าทายงูนี่อะไร พี่ได้พิจารณาแต่ฉันน่ะอยากพิจารณาแต่นายที่ไม่พิจารณาแต่เนี่ยเราเอี่ยมาบอกสิแต่ผู้โน้นนี่เด็กผู้สุดานี่เขาจะฮันส์ตัวโตกองเลียแต่ดูแต่ยี่มาลีเด็กผู้โน้นนี่ผู้ช้าเราไม่น้อยแต่สิมันได้เจริญอะไรด้วยกูพิจารณาเสียอุนน้อยแต่กองเลียบอกว่าสิยี่มาลีเด็กผู้ไม่ช้ากูผู้เนี่ยนี่อาวะบีอุน แต่เนี่ยกูมาเรียกอาวาสุบีได้หูไม่ได้โคโคเนี่ยไอ้ตัวละอาวาสันจาริเจริญเวียมูลินที่ไอ้ไม่เบี้ยวไอ้ลูกนี่ได้ตอนนั้นมาเอ้อละพี่เอ๋ไปรีบลาบิโอเลสการีเลยพ่อยี่ดีพี่จีรันเนี่ยมาดูละดูเรื่องนี่ได้เอ้อละกูเซนจิมบุลลูแต่ยังอารมณ์ตัวจุนรกมาบังตัวกันนี่พี่อมบีบีพาออนไลน์ดูธรรมะออก โซโซงอ่ะเบิดได้กุญลีดีกูสั่งเจ็ดสั่งดินสั่งอันนี้เลยกุญลีดีปริยัติกูรู้เลยพี่อ่ะยินซงรู้เลยถ้าสมมติได้กุญลีดีเบิดยัติธรรมะตั้งกูพระเจ้ารู้ใครนั่งเลยเบิดได้ต้องกบยังอ่ะกุญลีตรงมาเย่เตียนตั้งเจ้าเบจามะโบกู แต่ยังไม่พอที่สวดเต็มไปเลยเด็กสารลีเนี่ยแต่ยุพอเนาะที่นี่วิปัสสนาเกิดมีก็มีเพียงมาลาต้องกบยามาเอ้ยลูกกุญลีกันนี่ปวามาปริตาตานาลูอัดเด็กกุญพิเศษสารลากรีกุญเนี่ยที่นี่ยันนี่พิจารณ์ที่รู้ที่เชนีลูกว่าจะเสารีที่พิจารณ์ที่รู้จะเวรีพิจารณ์ ตองกบยามาดีกันนี่เตียนตันนี่สุญญาองธรรมตันนี่เนี่ยตองกบยามาไอ้ตองกบยังก็ธรรมตันนี่เราที่ตาตนามาเชื่อมีอาบาดเลยสุเรศลันลีเนี่ยมาดามจุติอาพอได้ยินสวดีดามันเบกนี่อิดินันเดซันดูบันดีเดซันอิดยอดโมหีอิดินันเดซอ ไปกันในวันเราจะมีกองทัพมีกองทัพมีรถดำมันดำมากูว่าดีขอยามเอ๋ยสดดีทุนดาวองเลเวสังเยียมเอ๋ยตัววันนี้เดินทางอีเดียวจะมาองลังกูด้วยทุยามเอ๋ยฮิมามาไปดามอดามาดีอีดีนั่นยันตั้งกับบังดูย์
Tazo Aulan Dagom Shido Diyadu Bhagavan Bhyanshin Guru Miyadi Avandi Kaunzo Amadwe Mencharo Mughe Vavetati. Veda Yuzhenu Tadana Tongare Jyonu Jyon Shibhe Lenga Dipa Jyonu Kovare Pajyon Veda Yuzhenu Nenge Amne Biyomme Suyin Veda Yuzhenu Tadana Ne Biyomme Suyin Tiko Jyon Nenge Ne Biyomme Suyin Tiri Lenga Nenge Tiri Lenga Nenge Ye Taungbe Ma Vipadana Gerami Mipyure Tao Nyi Ketu Tao Nyi Ketu Tao Nyi Ketu Ehi Tao Nga Saitala Tao Yo Pita Yi Dhi Tao Ngu Pa Tao Ngu Pao Ho Pao U Sakain Tao No Pita Yi Sirena Tao Nyi Ketu Tao Nga Piyama Tavani Chao Nyi Ketu Tiri Ufakin Phanthi Thare Vipadana kherami kedu Dvani chongliri tansi Arishi mama yiri tadvain dvain si nire San chong takhu Pidai san chong ye Shri mama doji tato Vipadana kherami phandi laite doji kedu To ye le mama chong da chong Pa chong no se Kamenda wala pariyati Pyo Piyambyo bao? Era gamena wala sore, eri pariyati chao nyi. Chao nyan siyaro, uzi parana naika siyaro ye bhoega, shin tikta mati. Prita sile khan mihza le chuan piro, mihrao mihriyan nyi nyemita pokore. Hala? Siya gili ta, mihza ka khan. Mira milian sura unati. Kili dana kami, kanda gale adidhe mipshito, tabuwa chuami, unati le nauta, piya mipshito re boku sura, yana boku. Sururaga, alokeisa, nyeyindita boku. Pabokuro? Kayam reda yana miyama, kariya zeip shite sura, erapyo, no? Piyuga madamya dhu, bhalo lu, shibwa sasyam dhu, nabuwa le, piyansyam. Pita lokisa nyemita boku lo sura. Uzeno dhirigu teshin phakenjiyam jagana jyore dhirigu dhuga. Sajin ali sabiro dhuli nanlu nebiro nenayne semyu. Bhamma malode dhuga bhamma mshita. Tahime dhuga alo lo chyama. Alo go dhuga miyeran lo chyendira. Dumya dhuga miyeran chanjendira. Uzen sero dhwakro dhuga sero jyore dhu amerika nga. Pamasyam iya shau de kwa tepe. Shalom. Tadwa shise vipadana kerami iya le wendendu. Buddha dekadu ale wendendu. Siyum bonga palam. Yasi siyum bonga palam. Siyaro lukhetamiyariga. Bimem bambane. Shafu biro di saukera. Nyayive. Siyaro piyayame tanima. Dhari kongthakyama. Tovaro navaro runga shau de. He manabhu gwa dhuga amyadwe amyayi chanay on juzara dhiraniti juzama. Myamya chanthane ne bhukku ga luzhwangong me azanive. Rita yamamire no? Amyadwe piyame dhanima amyamya chanthane ngere bhukku di paro azanive. Rita yuzhinya ule siyaro asomale. Asara zidwaruma uzhinya di lakaymwa waliye, yadang waliye. Piro Vrita Ye, Di Bharili Wali Ye, Nirhenle Wawe, Tingangale Wawe Suro. Sero Ame Mene, Kalin Nyupopo Ne, Aku Dugulung Walu Wala, Era Vado Oro. Sero Lu Braida Loyen Ne, Dviro Sita Ma Thikaite. Yova Ne Va Thikaite. Thikaite Siyari Duyen, Lupyate Kwa. Yova Me Va Thikaite Aro Suro, Sero Lu Dviro, Sero Wawmita, Harani Vahunavi Dhamabalin Tene Chingasa Palinga Yadamya Meng Aosalu Sumatane Bire Chepshibhizi Sulu
Dibiro bege ra, bahuma kawe masih kau, dibiro nebo cuma sokke. Amian jodoh berai dari ne, jiran jangan dura gasa, siun siun sauda gasa, payah de jang sauda gasa, amian jodoh loke ra, dimang dong dong ne si tang cobali. Tapi macam tu, dibiro siun li saude, siun saude, siun li saude, sana jang saude, bilumbu. เฟจูพี่เอฟเฟนบีซินดูรู้เคสรู้ดูรู้ลาพุ่งยาดูอย่าวิลามีดูดูจะมันต้องบูบูเอรีลูเอเวนทวดีชีพุ่งยาโรดูวิโรดีเคจัสสุสเวจาระเจริญวิญญาเซย์เจริญวิญญาเซย์วิญญาเวนทินดินพี่นากุเลเวเอรายีดีจอมพี่เดลูดูวิโรกุสุสเวจารุเซโรเจริญวิญญาเซย์โมกุนิโมกุอวาสุรากุบิอาราสุรเซโรดวจาวา โลกามายันสุระยังดูมีเสียบุอาดาบุมกุเอฟยาบุดูข้ายอดดูสุดูรุยกงจีจีบิวามากว่าเปียมาสุริยะเจ้าเราเจงกุสมาลีเหรอแต่ยังอารมณ์เราเจริญกันมาบังตุรกันนี่คุจิเจริญสกัดแต่ยังอารมณ์เบรดายดีบุกาพวันตุคุมาคุจิเบรดาย อโลกิสันยิมิดาบุกงาอุนาคายเนี่ยนี่มีอะไรอีกที่ทักยามาดูไอ้ลูกที่ท่านเนี่ยอ๋อฉันท่านเนี่ยอ๋อจูซาระบีโรเซโรบาบิโอนซโรเมื่อลูกๆเด็กกันนั่งทุกมาดูดีเนี่ยดิงาโรลูกๆเด็กฉันทักเรียดยาดิไปดูมีอะไรดูไม่ใช่ที่ไม่เลือกมาดูเนี่ยที่ไม่เลือกมาดูเนี่ยดูยังลูกเยอะเด็กกว่าโอ้ฉันท่านเนี่ยอ๋อลูกๆก็กูทำไมฉันท่านเราก็จันทุรีที่น่ะไม่ที่น่ะก็ดูทำไม กูทำไมกูยิ้มมาบ่ไม่ใช่เลยตู้ลุลุลุบชิดว่ามาว่าลุบเรื่อยๆเสียเราเจงกูไอ้สกังลีเนี่ยเลยอาบีมันก็มูลาแต่ยังเรื่อยๆอารมณ์เราจะนึกกันมาบังตัวกันนี่เรื่อยๆคู่อารมณ์ลุชินลุลุบุเต็มตาไม่ได้ยี่อารมณ์ลุชินลุลุบุเลยอารมณ์ลุชินลุลุบุสุดที่ตู้จ้องมากูยินลีรีมวยไทย เดี๋ยวดูเสียเราอีเมลเนี่ยสิครับดูดูเลยนะนิรุยาเดชเนี่ยมันยิ่งกว่าลุลุชินลุเพื่อได้บริจาคดูพนันมูลาลุลุชินลุซีอุนิสาวดามูลาลุลุชินลุวิบัตนาเกิดมีกว่าทุกข์ฟ้าปวดใจดีสาวทารามูลาเนี่ยมันนิดเดียวปกุลีเนาะเอร่าเอร่าลิขิตเราสมาร์คุติดตามที่จีเอเลยนี่มันนิจิลุดูนี่นิรุยาเดชเนี่ยต่อไปกี่ตันนี่ต่อ ยี่ยี่มันยี่ยี่รู้สูบีรอมมาลีมันยี่อังสูบีรอมมากุยลีดีมวยไทยไอ้กุยลีดีกูติดตามที่จีอ่ะนี่ไรนี่ไรเนี่ยธรรมะเต็นดันบีระติดตามสัจฉะเรื่องเรื่องเบลุยาร์เนาะธรรมะเต็นดันบีระเต็นนี่ต้องเจ็บบีดเร่เป็นเจ็บติดตามวิปัสสนาเกิดวิการเลยก็ว่าลูดารีเป็นเต็นนี่บีเตียนทั้งขันบุโมลา เอราเดนี่เดนี่กูต้องเชื่อบีเร่มันเป็นไงเนี่ยนี่เลยเป็นไงบีโร่ยันนี่เป็นไงมันเป็นไงธรรมะเต็นดันลีต้องกบยามาปีติจ้องเนี่ยมาปีติอารามะดานิกะเมดานยุ่งเสียท่าบูดาตาเดนี่ตัวนารามิสุนัดดีแลนละการวะกุศโล อาดัมันโดนเชื่อมีอะไรอาดัมันยังคุ้มเป็นสัตว์ดีมีรู้เชื่อมีอะไรลูกลูกจะจำมาเปียไปได้ยุ่งเลยเด็กการะเรามาท่าท่าสุดเลยสกุลนี้ป้าป้าอาดัมันได้เกิดมาได้ยุ่งเสียท่าบูดาตาเดนี่ตุนอาดัมิสุนัดดีแลนละการะว่ากุศโลท่าลีท่าเป็นท่า อาดัมันเอาเชื่อมีอะไรอาดัมันได้ยังคุ้มเป็นสัตว์ดีบีโร่ลุลุจ้าจำมาเปียเชื่อมีอะไรดูดิ่งกูมาดูเนี่ยนักกูมันมีอันเนี่ยบิสุบันเตเดมาเตมาดูเนี่ยนักกูมันมีอันเนี่ยบิสุบันเตเดมาเชื่อมีอะไรลุลุจ้าจำมาเปียตัวบีมาเจ้าเนี่ยสิอีท่าบีโร่ลุลุจ้า ไปได้ดีรู้เจอเรื่องแบบชิคกี้พายเสียรู้ว่าเป็นโมเมนต์เก่งมากเจ้าก็ตื่นตีธรรมะขี้รีสาวตะบุยตะใบเนี่ยนอกจากไล่ใครเนี่ยไอ้เรื่องว่าคุณลูกชินีโมบุมาคุยแต่งสวยมาคุยแต่งชิมจีเนสวยชิมจีสังอาเย่เนโซธรรมะขี้เสร็จไอ้เราเจอเนี่ยนอกจากไล่ปากวิญญาณ
ရေဒီယိုဘခုကူကနေစပြီးတော့ခေါ်တာချင်းပြည်နယ်ပတ်တဲ့နောက်တော့ဒီလိုကျေတဲ့ဘဝင်တို့ဒီလိုခေါ်တဲ့ပြောတတ်တာကဒေသကြီးတီရကူမူကိုအလင်းတရူထမ်းပြီးတော့မှယူခဲ့တာပဲဆရာတော်ကတပည့်ပေါ်ဘလို့ကြီးစုံများတို့ဆိုရင်တရားတပုတ်ကိုသုံးချိန်ဟောပြဘုမ္မာပရိသတ်ဘခုကူမှာဟောတယ်ငါဒီတရားဟောတယ်နော်ဘခုကူမှာဟောတယ် မြန်ရောက်လို့ရှိရင်လည်းမင်းဒီတရားဟောမှာမတူအောင်ဟောပြမယ်ဇလန်းတော့ဒီဇလန်းမင်းကမတူအောင်ပြောပြအဲ့ဒီကနေပေါက်ရောက်ပြန်တော့ဒီဇလန်းလေးပဲဟောမယ်မင်းမတူအောင်ဟောပြမယ်ဆိုပြီးတော့ပရိသတ်ရဲ့သွားလာတွေပေါက်ရောက်တော့ပေါက်လူတမျိုးမြန်ရောက်တော့မြန်ဒီသနဲ့ချင်းဒီဟန်အောင်ဟောပြဘခုကူရောက်တော့လည်းပဲပရိသတ်ရဲ့ဘခုကူလို့ဟောပြတာအဲ့ဒီမူတွေကိုတည်သူကျေတဲ့ဘွင့်အမိရအကုန်ရခဲ့ ရည်ချင်းမရှိဘူးပရိသတ်ယူစင်းပါရည်သွေးမှမရှိပေမဲ့စိတ်နှကိတ်ရောင်ကြောင့်ပါပြောင်ခဲ့တယ်ဟုတ်လားဒါကြောင့်ပရိသတ်ရဲ့အဲ့ဒါလေးဆရာတော်ကအဲ့လိုပြောပြတော့ဦးဇင်းတို့အဲ့ဒီပေါက်ကခေါ်ပြီးတော့ဘုံတောင်ပုံညာတဲတော့မိုးရီရွာချတော့လမ်းမှာကားဘွက်နဲ့တမမကြီးရဟိုမြင်ဦးဆိုတဲ့ဆက်စရာလေးရေကိုအောင်ကြီးဆိုတဲ့ကာသမားကြီးရေဆရာတော်ရဲ့ဦးဇင်းရေကားဘွက်နဲ့တော့ ဆရာတော်ရောက်စဉ်ကိုဘူအောင်ကြီးကိုမြင်ဦးကိုအဲ့ဒီကားကိုကားတွန်းရတာဘွေတဲ့ကားကိုဆရာတော်ပဲဒေသကြီးတကားနှစ်ယောက်နဲ့ကားတွန်းခဲ့ကြတယ်ကားတွန်းရင်းနဲ့ဆရာတော်ဘာပြောတော့ဆိုတော့အဲ့ဒါပဲကွာတီတကူဆိုရင်လူတွေကကြည်ပြူကြတာသာမန်လူထင်ကြတာအခုလိုကားဘွေနေလို့ကားတွန်းတာသူတို့မမြင်ဘူးအများအတွက်လောရတာအဲ့လိုတို့စင်ပင်ပန်းခံရတယ်မင်းလည်းခုတရားဟောတော့မှာငါလေ ယထာဘောတက်လို့ခဲငင်သေးတောင်တက်နေပြီလို့ခဲငင်သေးအစဲခံရတာတွေလည်းငါကြုံမှုတယ်ဆိုပြောပြတယ်ဆရာကပြီးတော့မှဘာပြောတော့ဆိုတော့ကဲကွာတို့တစ်တီတူလဲអော်တယ်နမိမကောင်းဘူးကွာရှေ့ဆက်တက်ဘူးငါတို့ဟောလို့လဲသူတို့ရန်နာဖြစ်မှာပေါ့ပြန်မယ်ဆိုပြီးတော့ပြန်တော့ဒေသစားမကဆုံးမြို့မှာစားဖို့ပြန်တော့ဒေသကြီးခီးလမ်းမှာဆွန်းစားစရာအနေထားကမရှိတော့ကဲဆွန်းဆိုင်ရှင်လမ်းပြီးရက်ဆိုတော့ရက်စရာ ဆွန်ဆိုင်မတွေ့တော့စက်တနာကြီးကြောနေဒီတိုင်းဆိုမွန်လွဲလေးမဲကွာကဲဆိုင်တွေ့ရင်ရက်ကွာဘာဆိုင်တွေတွေ့ရက်ကွာဆိုတော့ဒေသရဲ့အကျော်ဆိုင်တွေ့တာရောင်းတာကကလမာကြီးတွေ့တော့ဒေသခုံစုလေးပုံမှာဆရာတော်ထိုင်ဓာဘူးလေးခြားခဲ့ကွာပကံလေးခြားခဲ့ကွာခေါက်ဆွဲတို့လေးခြားခဲ့ကွာဆိုပြီးတော့ရင်နွေးလေးနဲ့အဲ့ဒီခေါက်ဆွဲတို့ပြောအကျင့်ဘရန်ကျော်လေးတွေမျက်စိတွေမထွက်ဘူးဘရန်ကျ
เออเราเสียเบสันนอกกะวุฒิงวยไก่นาสรเรดัยป้อมยุบะตะบวยเบหัวดีดาเรดัยวุฒิงวยเนเนสรอจ่อบูมาตัตตาตัตตาสรดิกะมายิอุบโยละกะมายิอุบโยเปียดิกะมายิโลโหเสียรอดิดีอยู่เลยเอ้อตะกงตีดูสรเอ้อบ่มะลีตะบี้รอทีปอกดายวาเรไลออมมาดิกะมายิอโจบูสรมะลีตะบี้รอมูโจเปียเยอะเช่นเมียลูบาเรเปียกูวันตาตวาเอ้อลูซีจินลูเปียดาอูเปียเนาะ เอออารมณ์เราจะนึกว่ามาบ่ตัวเดียวบ่วันตะคู่อุทุติยอดเดตีตะกูตีเบลูยงกันแก่ละสรากูเปรตัยตีโบเนาะอลุกูเบลูลุกแก่ละมะนาจินมูมะนาเวเนอาแค่พี่รอบ่าวจูซาแก่ละเปาะอะเซนโนสะลิ้นมิ้วยောက်ดอเงินเซียนเสียรอเนโหตะกะตูมาตังกะตะกะตูมาดูนี่แก่ละตังเงินเจี้ยตุเวนาเนี่ยเปาะเดตีตะกูจีบิวบิวเปาะจีจีบิวบิวเปาะจินเนโกรอเนอี้เช่นๆมะนี่ สิยุนิเสี่ยวสอดตะคาดิเสี่ยวมาดิทุบเปียกูรอทุกข์ดิยောက်ดาเด้บารู้เอ้อดิทุกข์ยောက်ดาดิลุ่นน่ะรู้สรกูรอเด้โลกมาลู้กูทุกข์ยောက်เด้ลุ่บ่อียောက်ลามาแล้วทุกข์สรดาสิมาเว้ไอ้ทุกข์กูชินชินเนี่ยอลุ่เสียดาเว้กูรอยะลุตุตังเงินจิงกูเปาะปะเด้เรดัยตีตะกูตีเบลุตีตะกูแลสรากูเรดัยบ้าจ้องกบ้าจ่อกระเด้สรากูเรดัยตีอ๋องซินเยกูรุยลีดิเปาะปะเนาะ ဒါကြောင့်ပြိဿအလုံးလုံးခြင်လုံးလို့ဒိဋ္ဌမထေကြီးကဒီဒီကိုဒီအလုံးလုံးခြင်လုံးမှုတက္ကသိုလ်တွေဖွင့်အများကြီးကြိုးစားပြီးတော့လုပ်တယ်အခုလည်းမဒိဋ္ဌမထေကအလုံးကိစ္စငြိမ်းနေရန်နာဖြစ်ပေမဲ့လုံးလုံးခြင်လို့ကိုင်လေးတွေဘာလို့တာမွေးထားဒါကြောင့်ပြိဿအခုပထမဆုံးဓမ္မသင်္นานပေးတာအလုံးကိုအတိတ်ကမဖြစ်တာနာဂတ်ကိုမပြောပြီးတော့မဖြစ်ပါဘူးလို့မတွေးနဲ့ပိဿုပ္ပံတဲတဲမှာအသက်ရှိ
တကယ်မဖြစ်ဘူးလားဖြစ်လာ
ရာမတရကူပင်စတင်ပြီးတော့ရှင်များတို့လုံးလုံးကြစမ်းပါဗျာနေကမထာကိုတန်တန်းကပြင်းနေတယ်ပြင်းတက်ကိုနင်းထုတ်ပါဗျာယုံစရာရာလီနဲ့တင်းတင်းရောင်ရဲပြီးတော့လည်းမနေလိုက်ပါနဲ့ဗျာကုန်းစရောဆင်းမြောင်ကြီးဒီနလကရံဝါကျူနဲ့ဆောက်တဲ့အင်္ဂလီကိုဒုနာရီရတာချင်းနေလို့ဖြစ်စီလိုက်တယ်လို့ပါပဲ မေဇနောဒီလန်ဒီမေယစစ်တဆိုတဲ့ကိလေသာမသမယာတွေကိုဒုနာထဒဇဂလီမမကြံရလေအောင်နင်းခြင်းဖြစ်စီပြီးတော့အောင်ပွဲခံနိုင်ကြကိုရသတည်းအာရမတခုပဲလုံလုံယုံစထကုတန်တန်ကပြင်းတဲ့ပြင်းတဲ့ဘိသိကုသူကိုပြုဖို့ပြင်းတာဘာကြောင့်ဒါနာပြုဖို့ပြင်းတာကလောဘကြောင့်သီလစောင့်တည်ဖို့ပြင်းတာကဒေါသကြောင့် ဝိပဿနာဘာဝနာဂရမီမှာရှုဖို့ပြင်းတာကဘာလဲမေးရင်မောဟကြောင့်အဲ့ဒီလိုလူကိုကုသိုလ်လုပ်ဖို့ပြင်းစီတတ်တဲ့အပြင်းတဲ့လောဘဒေါသမောဟတွေကိုချက်ချင်းနှင်ထုတ်တယ်နော်ယုံစရာရလာလေးနဲ့မတင်းတိန်နဲ့တချို့ကဒါနာပြုတယ်ကြောင်းဆောက်ပြီးပြီးတော့ဘောအလူပေးပြီးမှတော့သီလမလိုဝိပဿနာရှုစရာမလိုဝိပဿနာရှုသူကလည်းသီလမလိုဒါနာမလိုဘူးသီလမြင်းနေတဲ့ပုဂ္ဂိုလ်ကလည်းမလိသီလမြင်းမှတော့ဝိပဿ
Makamula. Naraga vidai simyam alu kugu dhota kudan dan nise tandya nise me kili daga. Ne yani de ju engilu dhota kudu ane ne yani eri kili da ju engu ninci psesila de nausun ta. Hala. Demi sedia kili dari udah. Jadi lima macam orang guna ninci sebiro. Tadi tida mati jika kuin liri ku. Menabai sawa teman tendang pilihka, no? Takab di day ni lebay tendang, yo. Alon-alon timbojin cojajin omin jinduro tuwe ni lebay teman tendang. Odana wadon dani medon dusi gamadan ni dama kani no dinya dada dama zwino abba madada yedo biwudadi. Adamana shimiyaru odana wadu thajwa lungla wariya shimedo soyen. Dadi mado dadi le shimedo soyen. Dusi gamada kandan shin senjelu kama widdo di bhime soyen. Nitama karino. Didi dadadadda yaya pshepshala le sangyue me soyen. Dinyadana guno le santhi me suyin Dhamasivino adem vi vanchang le mame suyin Abba madada abba marane le ni me lo suyin Yadho bhi udadi Alon non timbo chojare gava jodhavam shile me Gava chore lutiyao shile me Timbo jang chojare jang aumin jang chinzin ni gu Ni le vang teta mariya kuyin liri gu Timbo jojare gava jo Dvam shifu dva tinja pirata Odana vadon thajya longla variya shimelu suyin Dita yi suyin suyin ni vene suyin ne sura yitva ta no Nampati Odana vadon thajya longla variya shimelu suyin Tati medo tati le shimelu suyin Dusi kama tak kandang sin sin jelu kama widau di pshime soyen. Nidama karino susan sin jen tata yaya di di tata lo me lo soyen. Tirgu dhviri tirgu mugo chila. Tidai hori vimadana gerami de vuela vi soyen kongu ngon nidalu. Amyera mangon naivu apole mo jibyate. Bhigu lebe tidai jibyate. Ubiyaganyi ulebe vridai Bhumyore Di vipandana gerviya yaolein Gangu nyimani namuli Hubele divele bole Vridai jiziyari miyengweniga Vridai adese chile chilo mawa Erave dirgu muga Dirgu syaroga Diddi yitata Tata yaya Tanta shinshin lote sura Lote kuku no Erave Tayanidamakayana susan sinyin Tata yaya diddi tata lome soyin Tanya tata gune nogu saunthe me soyin Tamasivinodhamuivanchangle mamelo soyin
Abhamarada abhamara sura tati ne le ni me suyin ne pana suyin. Pidai razo timo cho jajau om yin jang kava cho jang jin zindi pana miyuru. Kona miyuru. Pyo pana miyuru. เออคนมีน้องจริงๆโกจิเมซินยะต้องบิวัตติกูยินโลทินบอนเลยเมกูยินลูลีดิกันนี่ยะหันลูภิกะบากะลูเดยะหันลูตะบาภิเลยเมโลทินบอโจจังอ้อมยินเลยเมโลเตตามาธีรเตตามาธีกะอิมังกาตังอีกาตากูวาสิติกังสวามะตุยปุจฉะไลบาวีรตะติ ပရိသေတောင်းကပိယံမှာဒိဋ္ဌမတိဓမ္မသင်္ဍံပြီးတာဘယ်နှကြိမ်ရှိသွားနှစ်ကြိမ်ပြောဘယ်နှကြိမ်နော်ဩနောက်ဆုံးညချံခုလိုညချံပေါ့ခုလိုညချံတောင်းကပိယံမှာဓမ္မသင်္ဍံပြီးလိုက်တာဒိဋ္ဌိတူတူလေးပဲဗိဓမ္မာကုပြီးရောယိမသမေဓမ္မဝိနည်းအပ္ပမတ္တသဝိရိသတိပဟာယဇာတိတန္တာရံဒုက္ခတန္တံကရိသတိ โยเจนตุนีมาตะเมธรรมวินีเตยันตะเวสงฆ์มาเรเบยาရှင်เยตาธนาโรมาอัปปมัตตะตังอัปปมาระเนนีเมโลโซยิงบาเนนีตะดิปอตะดิสุดากูซ่องเตยหละอัปปมาโรอัปปมานะสุเรตะดิเนนีเมโลโซยิงบาหายะสานิตันตะระดุขังตันตังกริตะดิ အမြဲတမ်းလင်းနေတဲ့ဒုက္ခဆက်ကြီးကိုပံဃာကြီးလင်းနေရက်ချင်ပြိတ္တိခလုတ်လေးတကလည်းနေလိုက်ရင်ပံဃာလင်းနေတာမရက်ဘူးလားအဲ့ဒီပံဃာကြီးလင်းနေတယ်လို့ပဲလင်းနေတာဒီလူတွေပြိတ္တိဖြစ်လိုက်ဦးလိုက်နာလိုက်သေးလိုက်သေးပြီးတော့မငြိမ့်မသွားဘူးတခါပြန်ဖြစ်လိုက်တခါဦးလိုက်နာလိုက်သေးလိုက်အမြဲတမ်းလေပတ်နေတဲ့ဒုက္ခဆက်ကြီးကိုတဲ့ရက်ချင်ဘာနဲ့ရက်မသတိပြော ပါရဇာတိသံသရံဒုက္ခသံနဂရိတိအမြဲတမ်းလည်နေတဲ့ဒုက္ခဆက်ကြီးကိုဂရိတ္တတိတတိနဲ့လွန်မြောက်လိမ့်မယ်လို့ဒေသမာတိရောဒေသမာတိကအိမံဃာထံဤကားကဝါစေတိကောင်းစွာမသွေပုချလိုက်ပါပြီတော့တတိပြိတ္တိတောင်းကပိယံမှာကုရင်လေးဘဏပါ၃ပါးပြောဘဏပါ အလုတ်ကိစ္စငြင်းနေတဲ့ဒိဋ္ဌမထေကလှုပ်လှုပ်ချင်းလို့ကွင်းလေးတွေမွေးပြီးတော့လှုပ်လှုပ်တက်တာနော်တင်တန်းတွေပြေးလိုက်တော့အဲ့ဒီတင်တန်းပြေးလိုက်တဲ့ခမဆောင်ကြီးတွေကနေပြီးတော့ကွင်းလေးတွေကဆောင်းလေးတွေပွေပိုက်ပြီးတော့တောင်ကပိယံကတဘာနေကြောင်လေးသုံးလုံးမှသွားပြီးတော့စကြက်ကြက်အဲ့ဒါစကြက်ကြက်တော့ဒိဋ္ဌိသူတို့စကြက်နေတုန်းမှအဲ့ဒီတောင်ကပိယံဒိဋ္ဌိစမ်းကြောင်းတစ်ပေးမှပဲ
ငူးတန်ချားလိုက်တဲ့အခါကျငူးချားတဲ့နေရာသူကကြည့်လိုက်တယ်ဘသူတော်ဆိုတော့လူရဲ့ကြောင့်မဟုတ်ဘဲနဲ့သင်ကြီးမှဝက်လာတဲ့ဒေါ်ဒွတ်ကိုတော်ကြီးပေါ့ပြိတ္တိသူ့ဘွဲကရှင်မိလက်ခပြောအဲ့ဒီရှင်မိလက်ခဆိုတဲ့မိလက်ခမထီကပြိတ္တိတောင်ကပြံကစမ်းကြောင်းမှာရေခိုင်းနေတဲ့သူ့ငူးနေတာ တော့ကဘလဘွားနဲ့ငူးနေတယ်မိလက်ခကြည့်လိုက်တော့ကွင်းလေးတွေအော်တော့ကဒီဖြစ်စီဒီကိုရောကြီးငူးနေတယ်ဘာကြောင့်များငူးပါလဲတောင်ကပြံမှာသူဘာကြောင့်များလမ်းကုန်တွေပါလိမ့်လို့တွေးလိုက်တော့ဒေသရဲ့သူဇလန်လီငူတဲ့အကြောင်းသိအောင်ဇလန်လီအချင်းချုပ်ပြီးတော့ပြောမယ်နော်ဘွေးရဘယ်သူလဲတော့အရှင်မိလက်ခလူဘဝတုန်းကလည်းပဲသူ့နာမည်ကမိလက်ခပဲတဲ့သူ့ဆိုင်ပေါ်မှာမူတည်ပြီးတော့နောက်ကနာမည်လေးတစ်လုံ
ဒီတော့အိမ်မှာပဲညခါပဲအဲ့တယ်မနေဘူးလေးရင်ကြိုက်တဲ့ခွေးတွေကြိုးဝင်ပေါင်းတရားကုတ်ဖီပေါင်းတရားပြီးလန်နေနဲ့ကြိုက်တဲ့ခွေးတွေပါဘာခေါ်ပြီးတော့အဲ့တောင်ကပြန်ကတန်းကတိစံနေတဲ့တိုးထဲမှာပဲသာသမီတွေတပ်ဖြတ်စားတောင်းနေတာနှစ်ပေါင်း50တနေ့တော့အဲ့တောင်ကပြန်မှာပဲကြိုးခွေးမှာသမီးတကောင်မီးတော့လှန်နဲ့ထိုးတဲ့တိုးရင်းကဒီမဲ့တိချောက်ဒီနဲ့အဲ့ဒီသမီးကိုမီးရှု ပြီးတော့မိဖို့ပြီးတော့မှစားလိရီဇဝရမှာတဲ့သမင်သားတွေဖဲ့ဖဲ့ပြီးတော့စားနဲ့တို့စားနောက်ကခွေးတွေလည်းသူကျွေးတယ်အဲ့တော့စားပြီးတော့ရေစာလုံးဆိုပြီးတော့
ऐ धमा चाऊनी रे गु तू वें द्वारा कोई नहीं रे मने मुले ना ने योजे लो मा योजे मा ये भी पी पी रा रा गु रे दा गु मिल का लारो ये ताऊ लो मोंजी रो ये प्याऊ ने ऐरा बारो आगु तू प्यो बारो यं प्यो बाऊ रे दा ये शी लिए ने ये डुई ला प्यो डुई ला भाजाऊ मा डुई ला तेरो जरूर जगह पिया दो लीला ती ये मंदाव या ये तो मुझे मत ले लो उन छे भी रा ठावे कुरो ताऊ ठीरे ताऊ ये कुरो पियानो मुझे सुरा मत ठास मंदाव ये पावसो जगह पिया दो ये ताऊ डांस सीमे पिया मोफाव ना ऐसे उसे ट्वीजी रे ओ तेरे गुआ चीवियूज़ आज ठावे को बने मोटिंग भी में भी नो भी ऐसे का लेने सेरो भारी लोग ले ना बालों में ले सेरो आज ताऊ से कहीं जाऊं नहीं ये लूरे ना युवाली री ना तने ना येरुएं टू में पो सेरो आज दिल्ली उन्हीं साउंडे अयुरना से उन्हीं साउंडे ना युवाली री सीगानी री साउंड में सो सेरो चीजी सुरो को दीदी ली री तने ना लाइन लोटा ये लूने सागे दे चेरुए เรดัยเล่บี้เปลี่ยนเนาะกูรอซีมะบาชุมมะบางะบี้มะบางั้นปยายมะบาเดยีลงยุคซ้าสุเปลี่ยนเนาะแหละเรดัยกูแลงัดเปลี่ยนกูดีลากันนี้เวแลตอกหลอกชื่อเดกูยังป๊อกซากะอุเซนเบนาลาบิจวยไอ้บูรีตอกนี่เนาะอุเซนงอกโถดะเฮกองตั้วโดงากันทุไล่มะป๊องซอกูมะตอกอะลูเปลี่ยนเรดัยจวยไอ้บูเมียนเลียเนี่ยจวยไอ้บูมะตอกยะวะต้าเมียนเลียเนี่ยวะต้ามะซ้ายะเดบวะมีละคันเล็ดเดเมียละมะดี เรดัยบ่าโรวัจุยเอ้อบ่าโรอกุตุอกุมีละคังก็ยูยีมีชีราจีอกุตุจองสรแล้วไม่ดีเว้เนี่ยตัวควักกลีเนี่ยคัดจีๆสรแต่งจาโกอกุตุวัจุยสรแล้วไม่ดีเว้เนี่ยจองเนี่ยตันฆาริจาอ๋องตัวอ่ะยูเซนตะเบียนนี่อ่อเปียวดาซัมปีไอ้นี่เบิกขเวเตยิงงุฑฑ์ไกษกุเมรุละเนาะเออตัวตะเตตมะเรียจาโรเฮ้ตะกะเมบ่าเปียวดากูรอรุตุเมียดูดาซาไอ้นี่จาบ่าลุ้มมาบ่รู้ทีแม้ยีอู้มีตอกตอก ยีลีหนองชีอยู่สรมีเตตมะเดียติโอ้ดีกองปิฏฐาลูซินซิกะปิฏฐาဖြစ်နေแก่ๆๆแม้เล็กกุขันงายีต่ายหมกลีเนี่ยอยู่เลยยีขะยีบาราเลยมีเล็กขะตีเดหมกลีซ้องเลยတော့ยีรีซี้จ๋าเลยตีได้แม้ตุเล็กกุแค่ยောက်တော့ยีเปี่ยวตัวเลยเนาะเอ้อมาตุอาจารย์ยินตีโอ้งากุตุอากุตุกันวิจุยสรตีลิ้นตีไล่ก่อ အပြည့်ပြည့်တော့တောင်းပန်တယ်ဆရာတော်တပည့်တော်ကဲပါဦးဗျာအေးကောင်ငါမကဲနိုင်ဘူးကွာတရားကမှကဲနိုင်အဲ့ခါတော့ဒါကတရားကတာဖရာတော်ဟောရုံဟောနိုင်တယ်မကဲနိုင်ဘူးကဲနိုင်တာတရားပြောတရားဆင်ပရိသတ်ရွေးဝဒနာကရမီတီကမ္ဘာလူသားမောင်ချတဲ့ပုဂ္ဂိုလ်တွေတရားနဲ့ကဲဖို့အတွက်ရွေးရဲ့ကြီးမားစွာတိရဂူဖခင်ကကြီးပြူစွာဒီလိုတိဆောက်တာမို့လားတရားကမှကဲနိုင်မှာကွာ ธรรมวิริยะกะริธรรมสารีมันตันสัตตังวิยะวัตตกาลีวัตตกาลีมูเรงกานัยมันตันสัตตังจีสวาโตทีจิติสัตตสารินทีโกไกญซวยเตปุคคุอัปปะตะมานีมูมะซวนมูมะชวยอองระกะติสร้างชอกตะเกตุเวธรรมวิริยะติธรรมสารีเตยะณะลงจิตต้องเตปุคคุโก เบยไดมูยวาเนต้อเดปกโกทีกันเยทีกะตุโกลงจองซ่องช่อตะโลเบยไดทีกันเลยเบอโลโลรต้อบิรอมซ่องช่อโกตุโกไกมะบาผิดโตซ่องช่อไอ้หลูเวเนเตียนสุราทีหลูเวเตียนสุราเลยเวตุโกจิ่มมาตูอะอเปมะจะอองซ่องช่อเมกว่ามะจิ่มเบเนเมงโกโลโลมะซ่องช่อโกดาจองเมเตียนจิ่มมาบาจิ่ม เตยธรรมวิริยกริธรรมสารีมันตันสัตตังวิยวัตตกาลีมูรวงกานัยมันตันสัตตังจีสวนโตทีจิติสัตตสารีธีโกไกญซวยทาเดปุคคุอัปปะตะมานีมูมะซวนมูมะชวนระกติสร้างชอกตะเกตุธรรมโมตยันติธรรมสารีเตยะณะลงจิ้นต้องเดปุคคุสุรุตุปังยิตุงะเยตฤษันปิฏฐาตุเกสุเดเปลีบาตุมะจัดยังระเกติสร้างชอกเลยเมลุ เตตมาธีรเตตมาธีกะก้องสวามะตวยไม่จ้าไล่บาวีรอตะดีถ้าสิญชิมยะคณะลีนิยมพะยะสุบิรอเตตัยเตตมะธีทันกันนี่โตเรกุตุเปลี่ยนตัวทองทาเรจ่อกวินนี่
Liri lani gongsu mine shu. Biro ma blida yi bian la biro. Shemiya kuche chime dviro yan piu piu. Papiu kai no? Ke yan piu lai do blida yi. Tine ma vedu pue bide. Luna me suen piu biro. Shem mile ka lu pue piu. Mile ka da wa mami ya diro. Shao de shemiya ru. Adadega gongwa jima de shemiya ru. Dviro wa wya wasa di song yame. Da wan shi de pia. ရှင်မြတ်တို့ဝေဝဇ္ဇာတွေဆောင်ရွက်နေတပည့်တော်အချိန်ဤလင့်ပြီးတော့တရားထုတ်ခြင်းနဲ့မှာဆုလို့ရှင်မြတ်တို့ဝေဝဇ္ဇာယန္နာလို့တပည့်တော်တရားထိုင်ခွင့်ပဲပေးပါလို့ရှောက်တော့တရားဤလင့်တကြဆိုင်ဖို့တိဒ္ဒကသင်ပေးပြီးတော့မှတပါးနေချောင်းလဲကုလို့ပြေသာယူဝဒနာကနေစောက်တဲ့တရားထိုင်ချောင်းလေးတွေကိုခေါ်သွားတယ်တကားလေးပင်ပြီးတော့ယုံနံခန္ဓာဖြစ်ပြဲကိုမြင်အောင်ထွက်လီဝင်လီကိုဒီလိုရှုလို
Yimbene, a diga, yediga, do bolar, do that de the menga, do juna quidamian. Tane do Zimbia, Zimbia, the view of Dadiamatana, no Upia, the view of the mea, juna la quidapia, me balomaro, santime, your balome. ပြည်သူဒိသမတိရဲ့စာသင်္ဘေဆိုတဲ့အဲ့ဒီမိလက်ခကြောက်တော့အောင်ဆိုပြီးတော့ငရေရှစ်ထက်ရဲ့အကြောင်းလေးပါတဲ့ဓေဝဒုတ္တတုတ်ကိုသင်ပြီးတာဓေဝဒုတ္တတုတ်ကြီးကိုသင်ပြီးလိုက်တော့ငရေတထက်ထက်အကြောင်းပြောပြတယ်ဟောဒီငရေဒီလိုရှိတယ်မင်းကြက်ထာနော်သင်မင်းအဲ့ဒီနေရာရောက်ပါပြည်သူကိုရောက်မဲ့နေရာကျွတ်တင်ပြီးတော့လမ်းညွန်ဖတ်နေရသူဆိုတော့ပြည်သူကြက်သိန်းထစာကြက်မရရှင်မြတ်တပြီး
ကိုယ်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 
ကိုယ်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 
ตัวเราเนี่ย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 เราเนี่
Kanabi, Sanyanabi, Yodo, Leve, Yikayin, Wuni, Ragu, Queen Lady, Chara, Tazin Gure, John Divila. Eno Dumaga, Sandin Ulemiaus, Pida Idia, Tainu Lemiau, Baloba, we always at the Kuga, Nibongazi, Sure, Dure, Jimare, Agudugu, Pida Chipchen, Namala, Era Lesho, Ange, Bido, Wuni. I think with a Jana would either Queen Lydia Johnson, Dido, Sanyon Naviga, Dida, Tongavian Lima, Tavani, Chongli, Donoga, Queen Domaga, Parama Jonga Guya, Menebanga, Tama, Atan, Tali Dago, Dua, Olaita, Penia, or Tongavian, Pure Aramadani, Gamada, Yosetta, Boda, Ladani, Do Nata, Mizuno Dila, Nala, Garawa, Kozero. Pray the Italirago Olaido, Mileka Ante Biro, Pray the Nyavelen, Nyave Mielonga, Miedi, Tutolata. Eram Yedini Ragu Mielade, Dadia, Dudia Jonga, Guinga, Dama, Dali, Dongviani, Pilagia. Oda Nava don the Dima don Dusi Gamada, Nida Magari, no Dinadada, Damazivino, Abba, Madada, Yedo, B, Wooddi. Doga Pizi Dogari Piobiro Gavanjore Boa Omine Boa Yanchi Tilu Jizin Konamyugu Chiare Subiro Dida Nile Van Queen Lia Tama Tanli Pirata. And I've read Bebelegune Bella Bebem Yelunga Miedi Dinai Piango Queen Abaye Tama Danga
Mileka Babjito, and go take Babi. Pio Babjito? Pio Babjito? Pio Babjito? Erong, good day, Dona, Mileka, Vida, Tian Yambu, so Vida, Tedia Jonga, Queen up, Vida, Nyavanga, Vida Magu, to Ojerepiani. Tama than Lipileta. Yoi Madamidama, we nay Abama Dada, we read the D Bahaya Zadi, than that and Toka, than Dangri the D. Yoji the Dima, the Midama, we need the end of Jenso, Maripiashi, Tadanaroma Abama Dada, we read the D Abamara, the Dine, Nime Suyin, Pede Zadari, Dwadari, Nidari, Tine the D, Colombaro, the D. Ailu dari dan sini mezui bahaya zani dan daran doka seji yale me doka seji malero bule. Tangan doka se una dini biar doka se ya jenis zui tati ne telu. Iman kada iga da gua badi kau sama dui jualai babiro tati. ပိဒိတတ္တယံကြောင့်ကိုရင်ရဲ့ဓမ္မအတန်လေးကြားလိုက်တဲ့မိလက်ခအတက်ပြီးတော့စံကြောင်းနှစ်ဘေးမှာမတ်တက်ရလိုက်တယ်မတ်တက်ရတဲ့မိလက်ခရဲ့ပိဒိစိတ်ထဲမှာတတ္တယံကြောင့်ကိုရင်ရဲ့တရားအတန်လေးပါသွားတယ်နော်တတိပြောထာဂျင်နန္တံထံပြုတာကယုတ်သူမုံငါမုံနန်းနေယုတ်ယူလီကံမေစုကညနာနံကံပြုတာကယုတ်သူမုံငါမုံနန်းနေယုတ်ရွေးဂျင်တန်န ကျွမ်းပြူတာကယုတ်သူမုံငါမုံနန်းနေယုတ်နန်းနေယုတ်နန်းနေယုတ်အဟုတ်မှတ်ပြီးတော့ရှုမှန်လိုက်တာဘုရေဥပခုံးမောမရောက်ခင်မှာပဲအပေကြမယ်ကိုရောဤတတ္တိယမဲ့ဖို့ကိုရပြီဖာရသွားပြိသိဒ္ဓိသောတာပန်တဂါရကံအနာဂါမိမဲ့ဖို့စင့်မဲ့ရောက်သွားပြီပြိသိဒ္ဓိရဟန္တာဖြစ်ဖို့တစင့်မဲ့ကြံတော်လေကဲအပေကြဟုတ်မလားတောင်းကပြန်ကဘာသံ ပြိသိရေတရားသံကခုလိုကဘာကျော်တည်သူဆရာတော်ဤတရားသံမဟုတ်သေးဘူးနော်ပြိသိစာကျင့်နေတဲ့ကွင်လေးတွေရဲ့ခုလိုကဘာကျော်ဖြစ်အောင်စာကျင့်နေတဲ့ကွင်လေးတွေရဲ့တရားသံဘလို့အစွမ်းထက်တယ်လဲဆိုတာပြိသိတည်ဖို့အတွက်ဦးဇင်းကဒီစကားလေးပြောတာတကယ်တောင်းကပြန်မှာဝိပဿနာမြေကယ်ရမီနဲ့ကဘာထိုးပေါအောင်တိဆောက်တာတဲ့ဒီတရားသံတွေကပြိသိ ဒီလိုပုဂ္ဂိုလ်မျိုးတွေမှာကဘာကအဲ့ဒီလိုအမှောင်ကျနေတဲ့ပုဂ္ဂိုလ်တွေကိုထိုးဖောက်ဖို့အတွက်ဓမ္မသံတိဆောက်ဖို့အတွက်ပြိတ္တဓမ္မသံပေးဖို့အတွက်ဝိပဿနာကယ်ရမီတိကဘာအတွက်ဖိုးတဲ့နေရာကြီးတစ်ခုပါလို့ပြိတ္တသိစေဖို့အတွက်ဓမ္မသံပြောတာတရားသီတူဆရာတော်ကလွန်ခဲ့တဲ့လေးလကအသက်မင်းလူမဟန်သေးမဲ့အသင်လေးရှိသေးပြီအဲ့ဒီအသင်လေးနဲ့ဓမ္မအသင်လေးပေးပြီးတော့ပရာဟိတလို့
เออเราเรียนแต่ดิอันนั้นแต่ดิอันไม่ผู้ยาหรอกงูตีบีหรอกยิ่งเรียนไม่คงหมดเต็มบีหรอกมาตัวต้องก็เป็นยังอ่ะเปลี่ยนเนาะเปลี่ยนแปลงไปจังยอดดอตัวต้องเข้าแต่งานที่สุดแล้วก็รู้เด็ดบีหรอกแต่ดิอันไม่ผู้ยาไม่แต่จีมาเวลาเรื่องเราเยอะแต่ดิอันไม่ผู้ยาตลีบาลีเนี่ยพาจังยาเลยไปรู้อัตุรุยาเชื่อไหมรู้ ก็อยู่กับหมดเต็มปีแล้วที่นี่ลุงบอกอัตุดาร์บัดยามมันไม่ยาเป็นเนี่ยผู้ต้องกับยามมาดีแล้วยิ่งขยันเนี่ยต้องกับยามที่อาจจะงาคุยลีดีเดียดันจ้าดีแล้วยินเนี่ยมาส่วนนี้ปีแล้วอัตุเลยแต่ที่ยามไม่ผู้ยาเลยพี่ก็ว่าจูเรศเราอีไม่พิเศษมาต้องกับยามมาสุญญ์ลีดีเดียดันนี่คุยลีดีเดียดันก็ดีแล้วเป็นลีบานี่ดีแล้วส่วนเต็มปีเลยตัวจ้า กว่าจบชิมกุญลีริกูแต่ว่าจบชิมกุญลีริกูแต่บูชาพี่อ๋อมุ่ยจะจุ๊ยจะบูบาพี่อาสูบีโร่พี่ได้ดังกับยามากุญลีริกจังกูตีตามิลก้ามัตชีก้าอะไรลูกพี่ได้ชี้จูโร่มุบาร์เอ๋เนาะแต่ยังกว่าจบเสียรู้ยี่เดียดันนี่จ้าจ้าเรื่องเส้นดูดีกูจีบูจ้าเรื่องเวเนียรีกว่าจบชิมอ๋อจูซานี่จ้าสัตย์เด็กก้ากุญลีริกูเลย ที่ลูกว่าจะเสียรู้ยี่สิบสองจูซาบุสุบีมีอบิโรมาชิมยาวจะทับปัญญาปริยติธรรมารีดีกูพิมท้าจ้าบุด้วยเรื่อยใจจวนนาวาเนาะท่าจ้าต้องกบียงอ่ะพาดันแต่ยังพยายามจะสอนท่านนะมาที่ยันดันสุญญ์เนี่ยที่ยันดันเช่นอีเจนเนี่ยบอกว่าอย่าดูน้องส่งอีเจนส่งพิเศษอุณาดีกินยันในบังกูจ้าจ้ายาวจ้าสีกงโตเยลู
Patana Aonsu Akhaga Abjulaja Goyandadi. Sulai Diregulame Chekabe Lingava Jambazi. Tirgu siyar thi siya Phagin maha Yajyonta dan shi zido Thi maha Yajyonta dan shi zido Tirgu siya Thi maha Ya jodha dan shi zido lin yongu Lekhanchu Lubo amya nyijanzi Lin yongu Lekhanchu Lubo amya nyijansi tumidaswan kawalwan nyichan javasi Tidhirame yanama burina yisavadita dinandavetuka yandusana itta dhamengino Burina rasudhyamu dunayimamiyan korma vyashyanti ayisavadita Tainamya bhyabhyata dhatiya yuswato yandamo yaku hobhyare Taungaviyangatiya dham Mishitiya dhidhanaku dhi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 dhya Lula jaryam yugongtham yondhamirura juzayi honiya vahvevi Dinarudu jidu sivu dhamma dhanna dhamma kutu dhujyam dhavi Luya yan napshabhya kvama jvinkvyam dhong long zongto pokuro di Eda dhamengi na mimiro loshya dhanda ato Eda mingla jati pshabhya ne piso nya gondi pshivi Tukha yandu yanika sa nevayati bhavanta ao Se shen lan yue chanyam mama chanyam tata shiro muja vasi gonda di Dirgu Sanla Bhamma Chamya Daya Shijabhazi. Thank you.